ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ပွဲစဉ်တွေမှာအကောင်းဆုံးထိပ်ဆွန့်ကြပြီးနှစ်ပွဲဆက်နိုင်ပွဲရခဲ့ပြီးကျန်အင်္ဂလန်ကလပ်အသင်းတွေဖြစ်တဲ့ဆွမ်စီးနဲ့ဝီဂန်တို့ကတော့အိမ်ခွင်မှာပြိုင်ဘက်အတွင်းတွေကိုတည်ရသာကစားနိုင်ခဲ့ပါတယ်။အသင်းကြီးတွေဖြစ်တဲ့ဗလန်စီယာ၊ဖီယိုရင်တီနာ၊လိုင်ယွန်၊ဘော်ဒိုတို့နိုင်ပွဲကိုဇီးရခဲ့ပြီးဆီဗီလာ၊လာဇီယိုနဲ့ပီအက်စဗီတို့ကတော့တည်ရပွ
ဒီမှာတတိယပွဲစဉ်မှာလဲရှီရစ်အသင်းကိုဗာတုံကန်ဒီဖိုးတို့ရဲ့သွင်းကိုရီနဲ့အနိုင်ယူပြီးနောက်တစ်ဆင့်တက်ဖို့တည်ကြတဲ့လောက်ဖြစ်သွားခဲ့ပါတယ်။အုပ်စုအေကဆွမ်စီသင်းကလဲကူဗန်ခရက်စ်နိုရာအသင်းကိုအင်္ဂွေမှာတကူတကူနဲ့တည်ကြသွားခဲ့ပေမဲ့အုပ်စုထိပ်ဆုံးမှာဆက်လက်ဦးဆောင်နေခဲ့ပါတယ်။ အုပ်စုဒီမှာချန်ပီယံရှစ်ကလပ်ဝီဂန်အသင်းကလည်းရူဘင်ကာဆန်အသင်းကိုပါဝဲရဲ့ခြေပကူနဲ့တည်ကြခဲ့ပြီးနောက်တစ်ဆင့်တက်ဖို့အခြေအနေကောင်းနေဆဲဖြစ်ပါတယ်။တခြားအသင်းကြီးပွဲစဉ်တွေမှာတော့အုပ်စုအေမှာဆွမ်စီနဲ့တူကြနေတဲ့ဗလန်စီယာအသင်းဟာစိတ်ကယ်လန်အသင်းကို၅ဂိုးတခုနဲ့အနိုင်ရရှိခဲ့သလိုဘိုးဆွဲဖို့ရေပန်းစားနေတဲ့ဖီအိုရင်တီနာအသင်းကလည်းတာကူဂျီလူအသင်းကို၃ဂိုး